တော့ကပြေးပြီးဆရာတော့ဘုန်းလို့လုပ်ပါလေဆရာပြစ်ပြန်ကြောက်တော့ပါလေစီပါရဲ့ဟုတ်ကဲ့အရင်အလိုဖြစ်နေတာပမာရောပြောရတယ်ဗီဒီယိုတွေမရိုက်ပါနဲ့လို့ပြောတာရိုက်ပါလို့ပြောတာမဟုတ်ဗီဒီယိုလည်းလဲနေတာအမီးတွေကလည်းရိုက်ရတယ်ဆရာတော်ကြီးကအပြန်ကုန်မိတာဖို့လို့တန်တာမျိုးပြန်ကြွတာမို့အဆစ်စင်ကြီးပြန်ကုတုပ်ယူပေးကြပါလို့အားလုံးကိုဆုတောင်းရပါတယ်ဗျာဆရာတော်ကြီးအေးအောင်မှလာခိုလုံပြီးတော့ဆရာတော်ကြီးကမိတာတာရတော့ကြအောင်လို့ဒီလိုအလုံးမိတာရတာပါဆရာပြီးတဲ့အိမ်ခါမကြည့်ရလေအောင်ဒီတော်ကောင်းကြီးများလည်းဆရာတော်ကိုခူးလက်ကြရအောင်ဆရာတော်ကြီးရဲ့မိတာတာလည်းရတော့ကြအောင်ဆိုပြီးတော့ကြားလိုက်တာမျိုးဒီလိုတော့အားလုံးမိတာရတာပါအဲ့ကောကိုနေနေလောက်အင်းနော်6မိနစ်ကျော်ဆရာတော်ကဒီလောက်ပဲထွက်ပြီးပါတယ်ရှိရတယ်ငါကလည်းလိုက်လာခဏလေးချင်းပြီးကြောက်ပအခုမြင်ရတဲ့အဆောင်ကတော့တန်ဃာများနားနေဆောင်ပါအဲ့တန်ဃာများနားနေဆောင်ရဲ့ဟိုအထက်တက်မှဆရာတော်တရင်သုံးတဲ့အဆောင်ရောက်ပါလေဒီဘုကူတွေကတော့အဲ့ဒီတွားခွင့်ရှိပါတယ်ဒီဆုံးခံတဲ့ချက်ပေါင်းပေါင်းမြောက်ပြီးလို့ပါအညိုမလောချားနဲ့မလောချားနဲ့မလောချားနဲ့အဓိပ္ပာယ်လောက်ပါအဲဒီပေါင်းပေါင်းမြောက်ပြီးလို့ပါမလောချားနဲ့နော်ခဏလေးမလောချားနဲ့အောင်လူတွေလောချားပါနဲ့စကားပိတ်ပါတာဟိုဆရာတော်ကြီးကပြောတယ်ကြာတချို့လဲဟိုတရာစင်းလာတာမဟုတ်ဘူးဖုန်းကြီးဦးကြီးလာကြည့်တယ်ပြောတယ်ကြာအဲ့ဒါမျိုးဖုန်းကြီးဦးကြီးကြည့်တဲ့လူသားတွေကမဖြစ်ရဘဲနဲ့ဆရာတော်ကြီးမေတ္တာတလာခံယူကြတဲ့ပုဂ္ဂိုလ်ကြီးများဖြစ်ပါစေလို့ကျွန်တော်လည်းဟိုဆုတောင်းပါတယ်ဗျ။အဲဆရာတော်ကြီးတော့လည်းထိုင်ပုဂ္ဂိုလ်ကြီးများဖြစ်ပါစေ။ဟိုဖြူဒီမှာပဲဆရာတော်ကြီးကြွားလာကုန်။ချီအောင်ကျွန်တော်ဒနာလေးကိုဘူးဘူးအများကြီးဖြစ်တော့တယ်။ခဏလေးပါတော့ဒီလိုခဏလေးပါတော့ဆရာတော်ကြီးကတော့ခဏလေးပါတော့ဆရာတော်ကအတိတ်တော့ဒီမှာကြည့်ဒီပဒတိရောက်လာ
ขนาดนี้ว่าขนาดนี้ว่าจ้องมองไม่ออกที่ตัวบ้านอยู่จะไปจ้องมองไม่ออกที่ตัวบ้านเนี่ยยาวตัวไปเนี่ยขนาดนี้ว่าเนี่ยขนาดนี้ว่าเลี้ยวเลี้ยวเลี้ยวจ้องมองไม่ออกที่ตัวบ้านอันนี้เราขนาดหน้าบีบขนาดบ้าง